YouTube မှာ video တင်တဲ့အခါမှာ keyword တွေ desecration တွေ tag တွေကိုကိုယ်တိုင်ရိုက်ထည့်စရာမလိုဘဲနဲ့ SEO optimized ဖြစ်တဲ့ keyword တွေကိုကျွန်တော်တို့ AI generate လုပ်ပြီးတော့မှကျွန်တော်တို့ AI အကူအညီနဲ့ video တွေကိုတင်တဲ့နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တွင်ရင်တော့ကျွန်တော်တို့ဒီ youtube.com နဲ့ကိုရင်သွားလိုက်ပါ YouTube မှာတော့ကျွန်တော်ပုံမှန်တင်နေကြတဲ့အတိုင်းပဲကိုတင်မဲ့ဗီဒီယိုလေးကိုယင် upload လုပ်လိုက်ပါမယ်။ကျွန်တော်ဒီမှာ upload video နှိပ်ပြီးတော့သွားလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ select file ကနေ video file လေးကိုခေါ်ယူလိုက်ပါမယ်။ ဒါကတော့ကျွန်တော်တို့ YouTube မှာဒါပုံမှန်တင်နေကြတဲ့အတိုင်းပဲကျွန်တော်တို့သွားလိုက်တာပါ။ဒီ ဒီကမှာကျွန်တော်တို့ကဒီကိုတင်မဲ့အကြောင်းအရာရဲ့ခေါင်းစဉ်လေးကိုဒီမှာရိုက်ထည့်လိုက်ပါမယ်။ ကျွန်တော်ဒီမှာကာဘရန်နေအကြောင်းကိုပြောမှာပေါ့နော်နိုင်ငံလိုက်ထုတ်တဲ့ကာဘရန်နေအကြောင်းကိုပြောထားတဲ့ဗီဒီယိုလေးပါ။ကျွန်တော်ကဒီမှာတိုက်တယ်မှာကာဘရန်ဘိုင်းကန်ထရီစ်လို့ရိုက်လိုက်ပါမယ်။ကျွန်တော်ဒီမှာကာဘရန်ဘိုင်းကန်ထရီစ်လို့ရိုက်လိုက်ပါမယ်။ပြီးရင်ကျွန်တော်တို့ဒီကောင်းစင်လေးကိုကော်ပီယူလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ AI website ထဲကိုသွားပါမယ်။အဲ့တော့ဒီမှာကျွန်တော်တို့ကဒီမှာဘာတွေရေးရမယ်ဆိုရင်ဒီဗီဒီယိုနဲ့ပတ်သက်တဲ့ description တွေရှိမယ်ပြီးရင်သူ့ရဲ့ hashtag တွေရှိမယ်ပြီးရင်ကျွန်တော်တို့ဒီအောက်မှာ depth တွေထည့်ရမယ်ပေါ့နော်ဒါမှလည်းကိုယ့်ရဲ့ဗီဒီယိုကလူများများရှေ့ကိုရှောင်မယ်ပေါ့နော်အဲ့တော့အဲ့ဒီကောင်တွေကိုပုံမှန်စကကိုယ်တိုင်ရိုက်နေရတာမျိုးပေါ့နော်အခုကတော့ကျွန်တော်တို့ AI generate လုပ်ပြီးတော့မှကျွန်တော်တို့ဒီ keyword တွေ desecration တွေကိုထည့်မှာဖြစ်တယ်အဲ့အတွက်ကျွန်တော်တို့ AI site ထဲကိုသွားလိုက်ပါမယ် AI site ထဲမှာကျွန်တော်တို့ဒီ gravity.com နဲ့ကိုသွားပါမယ် gravity.white.com ပေါ့နော် .com ဆိုပြီးတော့သွားလိုက်ပါ။ဒါဒီနေရာလေးရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီ start for free ကနေသွားပြီးတော့ gmail account ခုနဲ့ဒါကျွန်တော်တို့ login လုပ်ရမှာဖြစ်တယ်ပေါ့နော်။အဲ့တော့ပထမဆုံးဒီမှာကတော့ကျွန်တော်တို့ gmail account ခုနဲ့ကျွန်တော်တို့ sign up လုပ်ပေးရမှာဖြစ်တယ်အကောင့် ဖွင့်ပေးရမှာပေါ့နော်။အဲ့ဒါလည်းဘာမှမခက်ပါဘူးဒီမှာကိုပေးချင်တဲ့နာမည်တခုပေးလိုက်မယ် ပြီးရင်ကိုယ့်အကောင့်အဖွဲ့မဲ့အီးမေးလ်ထည့်မယ်ပြီးရင် Okay, that's it. So, the Gravity website ကိုရောက်သွားပါပြီ။ကြောက်သွားပြီးပြီးရင်ကျွန်တော်တို့ဒီမှာ desecration and text ဆိုရှိတယ်။အဲဒီ choose to တဲ့ကိုသွားပြီးရင်ကျွန်တော်တို့ဒီမှာ description and text ဆိုရှိတယ်။အဲဒီနေရာလေးကိုတစ်ချက်နဲ့လိုက်ပါ။ပြီးရင်ဒီနေရာမှာကျွန်တော်တို့ကိုဗီဒီယိုရဲ့ဗီဒီယိုတိုက်တယ်လေးကိုရိုက်ထည့်လိုက်ပါ။ခဏနေရာကျွန်တော်တို့ copy ယူလာတဲ့တိုက်တယ်လေးကိုပေးစ်လုပ်လိုက်ပါမယ်ကာဘရန်ဘိုင်ကန်ထရီပေါ့နော်အဲ့တော့ဒီကောင်နဲ့ပတ်သက်တဲ့ဒက်ဆက်ရှင်လေးကျွန်တော်တို့ကီးဝတ်တွေတက်တယ်ကို AI ကိုဂျန်နရိတ်လုပ်ခိုင်းမှာဖြစ်တယ်။ဒါဆိုရင်ဒီမှာ AI ကျွန်တော်တို့ဒီမှာ create content ကိုနေလိုက်ပါ။โอเคဒါဆိုရင်ဒီမှာ AI ကကျွန်တော်တို့အတွက်ဒီဗီဒီယိုနဲ့ပတ်သက်တဲ့ ပြန်ကြအောင်YouTube channel လေးပြန်သွားမယ်။အခုခဏနေရာကျွန်တော်တို့description နေရာမှာထည်လိုက်ပါမယ်။paste လုပ်ချလိုက်မယ်။ပြီးရင်ကျွန်တော်တို့ဒီ description မှာဒီကောင်းစင်လေးပြန်ထည့်လိုက်ပါမယ်။ကျွန်တော်ကအခုဒီမှာ short video တင်တာဖြစ်တဲ့အတွက် short story ထည့်လိုက်ပါမယ်။ပြီးရင်ဒီကောင်းစင်လေးကိုကျွန်တော် copy ပြန်ဖြိုးပြီးတော့ဒီ description မှာပြန်ထည့်ပေးလိုက်ပါမယ်။โอเคဒါဆိုရင်ကျွန်တော်တို့ description မှာကောင်းစင်ရွာပြီးဗီဒီယိုအကြောင်းအရာရွာပြီး SEO-optimized hashtag ဆိုတာရှိတယ်။အဲ့မှာဒီကောင်လေးကိုဒါကျွန်တော်တို့ select ပေးပြီးတော့ copy ယူလိုက်ပါ။
being demand, Pavio desecration amount, peace tali by me. As it already has to do, Kubura, Jizia Moro, throw AI generated note I will, Kedon Ujare. Being a job demand, keyword dead devono, a dead delegion or demand, select baby or copy you like me. Being a job demand, the text or any alishi, a text or any alima Pavio, peace no like by me. Okay, that's it. That is it. General, tapi ga wabi. Okay, janaro general, pomang time eh. Taku post in each time eh. Upload time eh. Setwa layo mabe. Or di video le ma di ga bio janaro general di. Di ko bio ne pada de desecration eh. Kiwa di de de u. Kuku rai sen la bio jite ni zamblu wen eh. General wa AI aku ni ne. AI generate desecration test de u. Tau ne ni le u. Kepia putwara. Pshapare.